Hello, mingla ba phle ro ye. Tiche di ne tin me tin gan sa le ya athama ran patawi win akhan 1 tabawa a che ga mya a chang wo tiche tin cha pi ma phit par de. Phasa ye sa myan na le ya sa myan na 1 ka ni pi lo sa myan na 7 thi shi de no di chang le wo. Ke hop pi akhan 1 tabawa a che ga mya de. A ri ma ma pawin chin tai sa mu chang phit paw la de mye pin tan mya a chang wo pyo me no.แกปาวินจินไตซ้าหมู่จองผิดปอลาเดมีเพียงตระนญาเดแกปาวินจินมาไตซ้าหมู่เดผิดลาโลมีเพียงตระนนี่บลูผิดปอนี่เลยสู่ราโอจี้อ๋อเนาะมีฉองยีแก้มีมีออกยีเป็นเลยยีหลိုင်းลีสติยาริยาเดกบ้ามีเพียงตระนนี่กูตุเปลี่ยนพันธุ์ดีเดญามาอลนเยปาเดอยาริผิดเดเดเอออะลุเยปาเดอยาริวูเดเสี่ยมารูอ่ะ3မျိုးคว่แจပြီးတော့จี้လို့ရတယ်နံပါတ်1အချက်ကုန်းမြေကိုတိုက်စားသွားတာနံပါတ်2အချက်ကကြတော့ဒီတိုက်စားသွားတဲ့အနေအနှစ်အလုံးပစ္စည်းတွေအမိုက်တရိုက်တွေအလုံးကိုတဲဆောင်သွားမယ်ရေစည်းနဲ့အတူပေါ့နော်တဲဆောင်ပြီးသွားလို့ရှိရင်သူကအဲရေနှိမ့်တဲ့နေရာမြင့်တဲ့နေရာတွေရောက်မယ်ရောက်မယ်ကြောက်တုံးတွေနေရာတွေရောက်မယ်ဂျိုင်းခွက်တွေရောက်မယ်အဲ့လိုနေရာတွေကြာရင်သူကပို့ချလို့ရတဲ့နေရာမှာသူ့ရဲ့ပစ္စည်းတွေအမိုက်တရိုက်တွေဟာပို့ချမှုကိုဖြစ်ပေါ်စေတယ်ဖြစ်ပေါ်ပြီးရင်သူကအနေတွေလိုပုံစံမျိုးအနေထိုင်သွားမယ်တားလို့တမီတို့ဟိုရေတဲကိုအမိုက်တွေထည့်လိုက်အမိုက်တွေထည့်ပြီးတော့အပေါ်ကနေထည့်ထည့်ထည့်ကြာလာလို့ရှိရင်ဘာဖြစ်လဲအဲ့ဒီအမိုက်တွေကသူ့ရဲ့ရေလေးကနေတဲဆောင်ပြီးတော့ဟိုးအောက်မှာခွက်တစ်ခုရဲ့အောက်မှာသွားပြီးအနေထိုင်နေတာကိုတွေ့ရတယ်နော်အဲ့လိုလုပ်ငန်းသုံးရက်နဲ့ကမ္ဘာမြေပြင်တဲ့အမျိုးမျိုးကိုပြောင်းလဲစေတာကိုဒီချေတို့သိရှိရပါတယ်ကဲအဲ့ဒါဆိုလို့ရှိရင်တဲ့စီးရရဲ့အကြောင်းကိုတီချာရှင်းပြမယ်စီးရရဲ့လှုပ်ဆောင်ချက်တဲ့စာမေးပွဲမှာဆိုရင်တော့သုံးမှတ်ပေးပါရနော်ကမ္ဘာမြေမျက်နှာပြင်ပေါ်မှာမြင့်တဲ့နေရာကနေနှိမ့်တဲ့နေရာစီးစစ်တဲ့ရေကိုစီးရလို့ခေါ်တယ်နော်အဲ့တော့ဆွတ်ဆွတ်တဲ့ဒေသတွေမှာတဲ့စီးရရဲ့အခန်းကဏ္ဍဟာတကယ်ကိုအေးပါတာကိုတွေ့ရှိရတယ်အဲ့တော့စီးရကဘာတွေလှုပ်ပေးလဲခုနကလိုပဲတိုက်စားမယ်တိုက်စားလို့ဖြစ်ပေါ်လာတဲ့အရာတွေကိုတယ်ဆောင်မယ်တယ်ဆောင်လို့ရတဲ့အရာတွေကိုတချို့နေရာတွေမှာပို့ချမယ်ပို့ချတဲ့နေရာမှာအနေထိုင်ပြီးတော့ဒီပစ္စည်းတွေအမိုက်တရိုက်တွေကြံခဲ့မယ်ရေကတော့သူ့ဖာသူဆက်ပြီးစီစဉ်သွားမယ်ဒီလိုအရာတွေကိုစီးရေကပြုတ်လုပေးတယ်ကဲတိုက်စားမယ်ဘလို့တိုက်စားမလဲမြစ်ချောင်းတွေဟာသူတို့စီစဉ်တဲ့မြစ်ချောင်းရဲ့ကျမ်းပြင်နဲ့ကမ်းပါမှာရှိတဲ့ကြောက်တွေတွေကနေပြီးတော့စားတို့ထုံးတို့ဒီဟာတွေကိုအေးပျော်ဝင်စေခြင်းကြီးနဲ့သူကတိုက်စားသွားတယ်အဲ့ဒါကြောင့်မြေကြောက်တွေကိုခြေဖြတ်တိုက်စားတဲ့နေရာမှာသူရောက်လာတဲ့ရေစည်းတွေကတန်နေတယ်ရေစည်းနဲ့အတူပါလာတဲ့ကြောက်စရစ်တို့ကြောက်ခဲတို့တဲတို့ဒီအရာတွေအလုံးဟာလေးတယ်လေကြောက်စရစ်ကြောက်ခဲတဲဆိုတာပလတ်စတစ်အမိုက်လို့ပေါ့ပေါ့ပါပါမဟုတ်တော့သူတို့ကမြစ်ကြမ်းမြင့်တဲ့ကမ်းပါးတွေကိုသွားထိမိတယ်ပုတ်တိုက်မိတယ်အဲ့လိုပုတ်တိုက်ပုတ်တီးစေတဲ့နီးနဲ့တိုက်စားတာကိုတွေ့ရှိရတယ်ဒါကြောင့်မြစ်ဖြားပိုင်းမှာကြည့်မယ်ဆိုရင်မြစ်ရည်ရဲ့အဓိကလုပ်ငန်းဟာတိုက်စားခြင်းဖြစ်တယ်။အဲ့လိုမျိုးတိုက်စားရင်းတိုက်စားရင်းတဖြည်းဖြည်းနဲ့ V ပုံတရံ၊ဂျန်းကွက်ဝမ်ပုံတရံဖြစ်လာတယ်။မြစ်ဖြားပိုင်းမှာရှိတဲ့အောက်ခံကြောက်တွေကလည်းအမအပြော့မတူညီဘူး။အဲ့လိုမတူညီတဲ့အတွက်ရေတခွန်နဲ့ရေမော်တွေဖြစ်ပေါ်တာကိုတွေ့ရှိရတယ်။ကဲမြစ်ဖြားပိုင်းပြီးွားရင်တိုက်စားသွားတဲ့အရာတွေဟာမြစ်လေကိုရောက်သွားမယ်မြစ်လေကိုရောက်တဲ့အခါမှာလည်းကမ်းပါးတွေကိုသူကပို့ပို့ပြီးတော့တိုက်စားလာတဲ့အတွက်ကျင်းနေတဲ့ကမ်းပါးတွေကတဖြည်းဖြည်းကျယ်ဝန်းပြီးတော့ပြန့်ပြူးလာတယ်မြစ်အောက်ပိုင်းမှာကြတော့သူကမြစ်ကမ်းပါးတွေကိုပဲတိုက်စားတာကိုတွေ့ရှိရတယ်ကဲဒါဗီပုံတရံမြစ်ကြိုင်ချောင်းပုံဒါကတော့ကလေးတို့ရဲ့ဖတ်စာအုပ်ထဲမှာပါတယ်ပုံ1ဗီပုံတရံမြစ်ကြိုင်ချောင်းပုံကိုဆွဲထားခြင်းဖြစ်ပါတယ်နော်ပထမဆုံးဒီကနေပြီးတော့တက်လိုင်း2လိုင်း3လိုင်း4လိုင်းဆိုပြီးတက်လိုက်မယ်တက်ပြီးရင်ဒီကနေတတွန်း2တွန်း3တွန်းကိုအောက်ဆင်းမယ်အဲ့ဒီအတွန်းအတိုင်းကိုဒီကနေတတွန်းလာမယ်2တွန်းလာမယ်သုံးတွန်းလာတဲ့အချိန်မှာသူက V ပုံတရံပုံလေးဆွဲပြီးရင်ဒီဘက်ထိတ်ကိုပြန်ကတ်မယ်နော်ပြီးွားရင်ဟိုးအပေါ်ဆုံးအတွန်းကနေပြီးတော့လက်ရဘက်ကိုညာဘက်အချမ်းကိုတချေတို့ကတွန်းဆိုပြီးပြန်ဆွဲလိုက်မယ်နှစ်တွန်းဆိုပြန်ဆွဲလိုက်မယ်သုံးတွန်းဆိုပြန်ဆွဲလိုက်မယ်လွယ်ပါတယ်နော်ဒီဟာကတော့တချေတို့ဒီအင်တာနက်ကနေပြီးတော့ရှာထားတဲ့ပုံလေးတွေပေါ့နော် Source from Google ဆိုပြီး Google ကနေရှာထားတာလေးတွေဒီလိုမျိုးမြစ်ကြမ်းမြင့်ကမ်းပါးတွေကိုတိုက်စားသွားတဲ့အတွက်ဒီအောက်မှာစီးစင်းတဲ့ရေကတိုက်စားရင်တိုက်စားရင်နဲ့တဖြည်းဖြည်းဒီနားလေးတွေကရေညှိတွေရှိနေတဲ့နေရာတွေကနေကြဲကြဲလာတာကိုတွေ့ရှိရတယ်เนาะကဲနောက်တစ်ခုကတဲဆောင်မယ်
ကဘာတွေကိုတိုက်စားလာလဲအမိုက်တရိုက်တွေကျဆွေတဲတွေဟဲ့လားဒါတွေအားလုံးကိုတိုက်စားပြီးတော့ဖြစ်ပေါ်လာတဲ့အချိန်မှာသူကအနေတွေကြံခဲ့မယ်ဒီအနေတွေကိုအရေးမှာပြောင်းဝင်စေတဲ့နီးနဲ့၎င်းရေပေါ်မှာမျောပါစေတဲ့နီးပလတ်စတစ်တို့ဘာလို့ဆိုလို့ရှိရင်ရေပေါ်မှာပဲမျောပါသွားတာသူကရေအောက်ကိုမနစ်ဘူးအရေတဲအောက်ပျော်ဝင်လာကြတော့တချို့ပစ္စည်းပစ္စည်းအရေဥပမာဘောပန်းတို့ခဲတန်းတို့ဟုတ်လား
ตีเช่ดีเนี่ยติเม็ดติงงานซาลีอ่ะอัธมะเรตีเช่ดีเหยบ่မျိုးป่ะซีเดนี้เนี่ยตูอ่ะญิจ้านเนี่ยมาแห่งพี่တော့เตซองตัวเดเตซองลาเดยายีเดมามาจောက်ตงจောက်เคตรุอ่ะตะคู่เนี่ยตะคู่อฉิญญ์ปุ่มมีไตมีไข่มีเดอะตั้วตูญิจ้านเนี่ยเนี่ยกำมาริโอเลยตั้วๆพี่ปุ๊ดเดอะตั้วตูเนี่ยจောက်ตงจောက်เคปုံตระนลีดิหาติ้งเหยบี้รอลงช้อลาราโอตุ้ยสิอ่ะเด แกอ่ะสุเตซองพี่ว่าพี่สุดิเชรุโป่ฉ่าတော့มั้ยโป่ฉ่าพี่ออกมาอเนนิดดิโลปုံซันท้าแกมั้ยบลูโป่ฉ่ามั้ยเนี่ยมิกกาเนี่ยเปลี่ยนเดต้าดามาไม่หุโลชิยตูหาปินเลอว่าโหยောက်เดเฉยมาปินเลว่าปอเนาะปินเลว่าโหยောက်เดเฉยมาเยซี้เนี้พี่รออเนริโหตูโป่ฉ่าตัวเลยด่าจ่องเมนุลืนเปลี่ยนนี่ผิดปอลาราโหตุ้ยสิอ่ะเลยเนี่ยล้วนญินคันอะเรเมนุลืนเปลี่ยนโกดิเชรุอ่ะเยรีล้วนตัวเลอะด้วยเยรีล้วนลืนเปลี่ยนโล
အဖြစ်မြင့်တက်လာတယ်။သူ့ကိုဘာလို့ခေါ်လဲဆိုရင်သဘာဝနှုံတာလို့ခေါ်တယ်။ရေခဲမြစ်ရဲ့ဘေးတစ်ဖက်တစ်ချက်မှာရှိတဲ့တောင်ဆွေတွေကိုသူကတဖြည်းဖြည်းနဲ့တိုက်စားသွားတယ်။တိုက်စားသွားတဲ့အတွက်တောင်ဆွေပြက်လေးတွေလည်းဖြစ်ပေါ်လာတယ်။ဒါကြောင့်ရေခဲမြစ်ကျမ်းပြင်မှာအရွယ်အမျိုးမျိုးရှိတဲ့ဂျိုင်းကွက်တွေရေအိုင်တွေကိုတွေ့ရှိရတယ်။ဒါကတော့ရေလွမ်းလွင်ပြင်သဘာဝနှုံတာပုံပါနော်။ဒါကတော့တချို့ Google ကနေပြီးတော့ရှာထားတဲ့ပုံလေးတွေပါ။အဲ့တော့သဘာဝနှုံတာပုံကသူကပထမတိုက်စားလာတယ်ရေလွမ်းလွင်ပြင်ဖြစ်သွားပြီးတော့တဖြည်းဖြည်းဒီမှာမြစ်ရဲ့ဒီအောက်မှာဒီလိုမျိုးလေး U ပုံသဏ္ဍာန်လေး V ပုံသဏ္ဍာန်ခွက်ကလေးရကြတော့သူကဘာလေးလဲဆိုရင်သူအထဲထဲမှာအနေထိုင်နေတာပေါ့နော်။အနေထိုင်ပြီးတော့ဒီဘက်ကနှုံတာလေးတွေဖြစ်ပေါ်လာတာကိုတွေ့ရှိရတယ်။ပုံဆွဲလေးလည်းတစ်ချက်လေးကျင့်ပေးနော်လွယ်ပါတယ်။ကဲအဲ့ဒါဆိုလို့ရှိရင်ဒီချေလိုပို့ချအနေထိုင်ရင်းပြီးွားရင်မြစ်ကျိုးရင်းအကြောင်းလေးတွေပြောမယ်ကွက်ကွက်ကောက်ကောက်လေးတွေဖြစ်တဲ့ပုံလေးတွေနော်ကဲမြစ်ကျိုးရင်းအစင်စင်ဖြစ်ပေါ်လာပုံနဲ့ဘလို့ဖြစ်ပေါ်လာလဲကြည့်မယ်မြေပြင်ညင်ညာပြီးတော့ရေစီးနေတဲ့အပိုင်းမှာမြစ်တွေဟာတဖြည်းဖြည်းနဲ့စင်စင်နဲ့ကွက်ကောက်ကွက်ကောက်ကွက်ကောက်ပြီးတော့စီးဆင်းသွားတယ်အဲ့ဒီကွက်ကောက်သွားတဲ့မြစ်ကွက်ရဲ့ရေစီးကြောင်းဥတီယာအပိုင်းဟာပို့ပြီးတော့တိုက်စားမှုရှိလာတဲ့ဒါကြောင့်ရေငြိမ်ပိုင်းမှာသူဟာပို့ချမှုပြုလာတဲ့အတွက်မြစ်ကျောင်းတွေဟာသူအနေပို့ချတဲ့နေရာတွေမှာကောက်ကွေးကွေးလေးတွေဖြစ်လာပြီးတော့ပုံမကောက်ကွေးလာတယ်။ဒါကြောင့်ကောက်ကွေးတဲ့မြစ်ချောင်းလေးတွေဟာတစ်ခုနဲ့တစ်ခုဆက်ပြီးတော့ရေစီးတန်လာတဲ့အခါမှာဒီဆက်တဲ့နေရာကနေဖြတ်ပြီးတော့စီးစင်းလာကိုတွေ့ရှိရတယ်အဲ့တော့ဒီလိုပုံစံမျိုးနဲ့ပြက်ပြီးတော့ကြံခဲ့တဲ့မြစ်ကွေရိုကြတော့တချို့ကမြစ်ကျိုးရင်လို့ခေါ်တယ်။သူ့ကိုဘယ်နေရာမှာတွေ့ရလဲဆိုရင်မြမပြည်မြေပုံရဲ့အေယာဝတီမြစ်အောက်ပိုင်းနဲ့စစ်တောင်းမြစ်အလယ်ပိုင်းမှာတွေ့ရတယ်။ဒါကတော့ပထမဆုံးတိုက်စားတဲ့ပုံလေးပါ။တိုက်စားရင်တိုက်စားရင်နဲ့တဖြည်းဖြည်းသူကကွေ့ကောက်ကွေ့ကောက်လာတယ်။ကွေ့ကောက်လာပြီးရင်ဒီအလယ်ကောင်မှာဒီအဆက်ကလေးတွေဟာအနယ်လေးတွေပို့ချသွားတယ်။ပို့ချပြီးသွားရင်သူကပို့ပြီးတော့ကွေ့ကောက်အနယ်တွေကိုပို့ချတယ်။ပို့ချတဲ့အတွက်သူကဘလို့ဖြစ်လာလဲဒီမှာလေဟိုအကောတစ်လို့တစ်ကနန်းလို့ပုံစံလေးဖြစ်လာတယ်เนาะအဲ့မှာတွေ့တယ်เนาะသူကမြစ်ကွေလို့ပုံစံလေးမြစ်ကွေလို့ပုံစံလေးဖြစ်လာတယ်เนาะဒါကြောင့်ဒီပုံလေးကလည်းလွယ်ပါတယ်เนาะဒီလိုပုံစံနဲ့တိုက်စားတယ်အဲ့ဒီကနေပြီးတော့မြစ်ကွေဖြစ်ပြီးတော့ဒီမှာအလဲကောင်မှာအနယ်တွေသဲတွေအများကြီးပဲเนาะဆိုတော့ A ဆိုတာကတိုက်စားမှုအပိုင်းကိုခေါ်တယ် B ဆိုတာကပုတ်ချမှုအပိုင်းเนาะနောက်ဒီမှာဒီအဆက်ကလေးတွေကအနယ်နှစ်လေးတွေပြောတာဒီမှာထိုးထားတဲ့မြားဘာကိုရည်ညွှန်းလဲဆိုမြစ်ရေစီးကြောင်းလမ်းကိုမြစ်ရေစီးလမ်းကြောင်းကိုညွှန်ထားတာပါเนาะဒါကတော့ဒီချေရိုအင်တာနက်ကနေရှာထားတဲ့ပုံမှာ River Current ရယ် Refill ရယ် Line of Across ရယ် Section ရယ်နောက်တစ်ခါ Shown Below ရယ်เนาะအောက်ဘက်ကိုကြည်တာမြစ်ကိုရပထမဒီမှာတသားလေးစီးတယ်ဒုတိယပုံမှာနည်းနည်းလေးကွေးလာတယ်တတိယပုံမှာလုံးဝမြစ်ကွေလိုပုံစံမျိုးဖြစ်လာတာကိုတွေ့ရှိရတယ်เนาะကဲအဲ့ဒါဆိုရင်မြဝကျုံမဖြစ်ပေါ်လာတဲ့အကြောင်းကိုပြောပြမယ်မြဝကျုံမကကြတော့မြစ်အောက်ပိုင်းမှာရှိတဲ့မြေပြင်တွေဟာညင်ညာပြီးတော့ရေစီးနေလာတဲ့အတွက်ကြောင့်အနယ်တွေကိုတဖြည်းဖြည်းသူကပို့ချမှုများလာတယ်ပို့ချရင်လည်းမြစ်ကြောင်းအများကြီးဟာခွဲပြားပြီးတော့စီးဆင်းကြတယ်ဒါကြောင့်မြစ်ခွဲတွေနဲ့သူတို့ကြားမှာရှိတဲ့မြင်းနုကျုံတွေကိုစုပေါင်းပြီးတော့ကြည်လိုက်တဲ့အခါမှာမြဝကျုံမပုံစံတစ်ခုဖြစ်လာတာကိုတွေ့ရှိရတယ်ဥပမာအားဖြင့်အေယာဝတီမြဝကျုံမဒေသကိုတွေ့ရှိရပါတယ်
ना धीरे लाइने पिले ये सीज़ा नियाले पिंठे ने नियारी माँ मिचे अपि बैठे उसी जेले पिले रे उसी जेने तू पंगा चालो उबमा से डाम निवाजे नीने प्यार हारे दिमाग टीचर को मिलों ले आउ पाइंग बोनो डाटीचर को यंगों पाइंग ले बोधी पाइंग या दिमाग पते मिये था यावरी मिये ना डाम निमकान मिये दिमाग यंगों ना นอกจากค่ะဒီမှာကျတော့စစ်တောင်းမြစ်เนาะအဲ့တော့ဒီအောက်ပိုင်းမှာကျတော့ခုနကသူပြောသလိုမျိုးကိုယ်ကောက်ပြီးသူပြောသလိုမျိုးအနေတွေပို့ချလာတယ်နောက်တစ်ခါမြင်းနူးကျွန်းလေးတွေစုပေါင်းလိုက်တဲ့အခါမှာဒီမှာကျွန်းအဆက်အဆက်လေးတွေကျွန်းလေးတွေအေအာရီမျိုးဝကျွန်းမဖြစ်ပေါ်လာတယ်เนาะဒီဘက်မှာကျတော့သူကမြေဝကျဲအဖြစ်ပေးလဲတဲ့ဟိုဒီကနေဖြည်းဖြည်းစီစဉ်လာတဲ့အတွက်စစ်တောင်းမြစ်ဝကျဲအဖ
mo no ဒီကလေးကတော့သူအမှာကွေ့ကောက်ပြီးစီးစင်းတဲ့ပုံစံလေးတွေဖော်ပြထားတယ်ဒါကတော့တရုတ်ပြည်သူတမလနိုင်ငံအိန္ဒိယဘေးအော့ဘင်္ဂလားဒေ့ရှ်ဆိုဘင်္ဂလားပင်လယ်အော်အရာဝတီမြစ်နောက်တစ်ခါလာအိုနော်ဒါလေးကတော့ဟိုကလေးတွေကြီးကြီးပေါ့နော်ဒါလေးကတော့တိမှာပါနောက်တစ်ခါဒီချက်ထပ်ပြောချင်တာလေးကရေကင်းမြစ်အလုတ်ဆောင်ချက်အပိုင်းလေးပါရေကင်းမြစ်ရေကင်းမြစ်ဆိုကြရေကင်းဆိုကြရေအီရောမှာပေါ့နော
ตะมุ่ยตะยาโรไอ้เป็ดดิวินยูซุนเดต้าดิมาอเมญบายนี่มาตัวมวยหว่าได้เฉยมามวยอะผิดไม่หว่าจะเบเนอะยังเอนี่แหละตัวซีนิ้นโลอเคอเคเลดิอผู่หมုံๆเลดิหว่าจะลาราโอตุ้ยสิยาเดตะเพียเปตรุดิหว่าจะปิรอทุรัตไตตีลาเดคามาซีนิ้นเกเลดิหาญีบอมาป่องปิรอยีเกอผิดเปียงตัวราโอตุ้ยสิยาบาเด အဲ့ဒီလိုမျိုးဖြစ်ပေါ်လာတဲ့ရေခဲရုပ်လေးတွေဟာအဲ့မြင့်တဲ့နေရာနေနေနေရာကိုရွှေလျားရင်းရွှေလျားရင်းသွားရင်စီစဉ်ရင်းနဲ့ပုံတွေတဲ့အရက်ကိုရောက်တဲ့အချိန်မှာသဘောအရောကွာဒီတီချယ်တို့ရဲ့ဟိုရေခဲရုပ်ပြင်ရေခဲရုပ်ပြင်ပေါ်နေအောင်ထိုးလိုက်တဲ့အချိန်ပေါ့နော်အဲ့ဒီလိုအချိန်မှာအရေးပျော်ပြီးတော့သူဟာမြစ်ချောင်းအဖြစ်ပင်လယ်ထဲသို့ရောက်ရှိသွားတာကိုတွေ့ရတယ်ပင်လယ်
ਜੀ ਮੈਂ ਨੋ ਯੇਗਨ ਨੀ ਸੀਜ਼ਨ ਦੇ ਜਾਂ ਜਾਂ ਹਾ ਰੇ ਇੰਗਲਿਸ਼ ਅਖਿਆ ਯੂ ਬੌਂਦਰਨ ਸੀ ਰੇ ਹੋ ਸ਼ੇ ਆ ਤਕੂ ਲੋ ਮਾ ਬੀ ਬੌਂਦਰਨ ਤੂ ਆ ਰੋ ਯੂ ਬੌਂਦਰਨ ਸੀ ਬਾ ਰੇ ਰੇ ਯੇਗਨ ਨੀ ਐ ਮਿਫਿਆ ਆਉ ਬਾਈ ਹਾ ਰੇ ਟਾਈ ਸਾ ਮੂ ਰੇ ਫਿਟ ਪੋ ਲਾ ਰੇ ਅਟਵਾ ਟਫੈ ਪੁਇੰ ਜਾਂ ਕਵਾ ਵਾਂ ਬੌਂਦਰਨ ਯੌ ਲਾ ਰਾ ਓ ਟ્વੈ ਸੀ ਯਾ ਰੇ ਦਾ ਜਾਂ ਯੇਗਨ ਨੀ ਨਖੂ ਹਾ ਕੰਬਾ ਰੇ ਓ ਤਕੂ ਨਾ ਤਕੂ ਟਾਈ ਸਾ ਯੇ ਨੇ ਤਫੀ ਨੀ ਕਤ ਲਾ ਰੇ ਛੇ ਮਾ ਚੀ ਮਿਆਂ ਲਾ ਬੀ ਤੂ ਰੋ ਜਾ ਮਾ ਸੀ ਰੇ ਟਾਉ ਯੋ ਰੇ ਹਾ ਤਫੀ ਚੀ ਮਿਆਂ ਲਾ ਰੇ ਅਲੋ ਚੀ ਮਿਆਂ ਨੇ ਪੌਂਜਾਂ ਆ ਲੋ ਤਵਾ ਲੋ ਅਛੋਂ ਬੌਂਦਰਨ ਫਿਟ ਲਾ ਰੇ ਅਟਵਾ ਤੂ ਕੋ ਲੋ ਤਵਾ ਬੌਂ ਟਾਉ ਯੋ ਲੋ ਖੋ ਬਾ ਰੇ ਲੋ ਤਵਾ ਬੌਂ ਟਾਉ ਯੋ ਤਕੂ ਰੇ ਸੋ ਨੋ ਅਜਾ ਮੋ ਬੂ ਬੋ ਨੋ ਨਖੂ ਤੋਂ ਕੂ ਲੇ ਕੂ ਸੌਨ ਨੇ ਅਖਾ ਮਾ ਤੂ ਰੋ ਆ ਲੋ ਯੇ ਅਲੇ ਮਾ ਛੋਂ ਠੈ ਮੈ ਸੌ ਦੇ ਟਾਉ ਠੈ ਲੋ ਬੌਂਦਰਨ ਲੇ ਫਿਟ ਲਾ ਰੇ ਤੂ ਕੋ ਪਿਰਮਿਡ ਬੌਂ ဒါမှမဟုတ်လို့ရှိရင် ပိရမစ်ပုံတောင်ထဲသို့မဟုတ်မက်တဟွန်တောင်ထဲလို့ခေါ်တာကိုတွေးရှိရပါတယ် ပိရမစ်ပုံစွာတည်ရဲ့နော်တရီကံပုံလို့ပုံစံမျိုးလေးရောမခင်မှာရှိပါတယ်ရေကဲမြစ်ကတဲ့သူ့ရဲ့ဘေးတစ်ဖက်တစ်ချက်မှာရှိတဲ့တောင်စွဲတွေကိုတိုက်စားသွားရင်းနဲ့တဖြည်းဖြည်းတောင်စွဲလေးတွေဟာပြက်ပြက်သွားပြီးတော့တောင်စွဲပြက်တွေဖြစ်ပေါ်လာတာကိုတွေးရတယ်ရေကဲမြစ်ကြမ်းမြင့်ဟာတဲ့အရွယ်အမျိုးမျိုးရှိတဲ့အတွက်ဂျိုင်းကွက်တွေကိုလည်းရေရာရံဖြည့်တွေးရှိရပါတယ် ဒါကတော့ဒီချေတို့ရေရေခဲမြစ်ရေပိုချမှုကြောင့်ဖြစ်ပေါ်လာတဲ့မြေပြင်သဏ္ဍာန်ယူပုံသဏ္ဍာန်မြစ်ကြိုင်ရောင်ပုံကိုပြောထားတယ်เนาะသူကဒီမှာတိုက်စားလာရင်းနဲ့ဒီလိုမျိုးလေးယူပုံသဏ္ဍာန်လေးဖြစ်သွားတယ်เนาะဒါလေးကလည်းလွယ်ပါတယ်ပထမဆုံးဒီအကွေးလေးကိုမဆွဲဘဲအောက်ကအချေး 1 2 3 4 4ပြီးလို့ရှိရင်ဒီထိတ်နဲ့ဒါလေးကိုဆက်လိုက်မယ်ဒီမှာကြတော့ယူပုံသဏ္ဍာန်လေးကိုအပေါ်လေးကိုအချုံလေးလုပ်ပေးလိုက်မယ်ဘာလို့လဲဆိုတော့သူကလှော့သွားပုံတောင်ယူလေးပိရမစ်ပုံတောင်ထိတ်လေးတွေဆိုတော့သူကပထမဆုံးခလေးတို့နှစ်ခလေးတို့တွေကဒီပထမဆုံးတလိုင်းနဲ့ဒီတလိုင်းဝင်ဆွဲရမယ်ကျန်တာတောင်ပုံလေးကိုဆွဲပေးလိုက်ရင်ရပါတယ်ဆိုတော့ညာဘက်အချမ်းမှာတောင်တန်းတောင်ဘယ်ဘက်
Okay, now to Kuaro, she gave me pochajin yam, pipolare, nivin the rem ya, kunaronga, she gave me tai samu jam, pipolare, a kuha, pochamu jam, pipolare, nivin the rem. She gave me ka, tu te sangare, jau doni, jau keri, jau sa jau nane, te shunugu, nian hem a pochare, da jang, jang jang nabima pochatare, jau suran ujaro, jang nabima pite adre, bebe chama pite adre, pi, gazam jau suran lo, kovare.
dilo myo be ga saung jaw su ran le le ha takhu ne takhu phit paw la pi lo tharou na khu pu paung twa de a chein ma pu paung mi season ne a chein ma phit paw la de jaw su ran go a le ye ga saung jaw su ran lo kho ba de a yi lo pu ne de de ta ma de a ye pyo pi lo ye ga ni song twa de a kha ma jaw ye a ne a long go di a song ma tu a su paung pi lo po cha lai de a ri ha go ja lo lo wa a song ma po cha de a twa ye ga ni a song jaw su ran so pi lo kho de di ye ga ni jai wan go jaw su ran yi ha kan lan phyet pi lo ta yo yi ta phwe pyu lout tha da go twi shi ya de ဒီမှာเนาะတောင်ဆွဲပြတ်ပုံလေးတွေเนาะနံပါတ်1ကရေခဲစားချိုင်းခွက်တဲ့ဒါလေးတွေချိုင်းခွက်လေးတွေเนาะနံပါတ်2ကကြတော့လွှတ်သွားလို့အချုံထက်လေးတွေလွှတ်သွားပုံတောင်ယူနံပါတ်3ကတော့ခုနကလိုပိရမစ်ပုံတောင်ထိပ်ပါเนาะနံပါတ်4ကတော့တောင်ဆွဲအပြတ်အပြတ်လေးတွေနံပါတ်5ကတော့ရေအိုင်နံပါတ်6ကတော့ရေတခုံပုံစံလေးတွေကိုတွေးရှိရပါတယ်ဒီဘက်ကတော့ဒီချေတို့ရဲ့အင်တာနက်ကနေပြီးတော့ယူထားတဲ့ပုံလေးနမူနာကိုလေ့လာကြည့်လို့ရပါတယ်ကဲဟုတ်ပြီနောက်တစ်ခုကတော့မြေအောက်ရေအကြောင်းပြောပြမယ်နော်မြေအောက်ရေရဲ့လှုပ်ဆောင်ချက်တဲ့မြေအောက်ရေဆိုတာမြစ်ချောင်းတွေအဖြစ်စီးဆင်းသွားတယ်မိုးတွေစီးနှင်းတွေဟာသူတို့စီးဆင်းရလမ်းကြောင်းမှာမြေရင်းကိုတဖြည်းဖြည်းနဲ့စိတ်ဝင်လာပြီးတော့ကြောက်အပ်ကြောင်းတွေဆက်ကြောင်းတွေမြေလွာကြားတွေမှာသူတို့ဟာသွားပြီးတော့ခိုအောင်နေတာကိုတွေ့ရတယ်အဲ့လိုခိုအောင်နေတဲ့ရေအိုင်ငယ်လေးတွေကိုမြေအောက်ရေလို့ခေါ်ပါတယ်သူတို့တွေကတွင်းရေစိတ်ဆန်းရေနဲ့ရေပူဆန်းမြစ်တွေရေအိုင်တွေအဖြစ်သူတို့မြေပြင်ပေါ်ကိုပြန်လည်စိတ်ထွက်လာတတ်ပါတယ်ဒါကြောင့်မြေရင်းကိုစိတ်ဝင်နဲ့ကြောက်လွာများဒါမှမဟုတ်ရှိရင်မြေစီလွာဟာအမြဲတမ်းရေပြည့်ဝရှိတာကိုတွေ့ရှိရတယ်။ဒါကြောင့်ရေပြည့်ဝနေတဲ့မြေစီလွာအပိုင်းဟာမြေအောက်ရေပြင်လို့သူ့ကိုခေါ်ပါတယ်။မြေအောက်ရေပြင်အထက်ပိုင်းမှာရှိတဲ့မြေကြောက်တွေကကြတော့ရေမပြည့်ဝဘူး။ဆော့ဆော့မြေအောက်မှာရှိတဲ့ရေလောက်ဟိုမြေရေလောက်မပြည့်ဝတဲ့အတွက်မြေအောက်ရေပြင်ဟာရေပြည့်ဝစွာဆုပ်ယူထားတဲ့အပိုင်းနဲ့ရေပြည့်ဝစွာဆုပ်ယူလို့မရတဲ့အပိုင်းဆိုပြီးနှစ်ပိုင်းပိုင်းခြားထားတဲ့မျက်နှာပြင်ကိုတွေ့ရှိရပါတယ်။မြေအောက်ရေပြင်ဟာတဲ့သူကမြေမျက်နှာပြင်ပေါ်ကိုတဖြည်းဖြည်းရေရောက်ရှိလာတဲ့အချိန်မှာအင်းအိုင်ဒါမှမဟုတ်ရင်စိမ့်ဆန်းဒါမှမဟုတ်ရင်မြစ်ချောင်းသေးတွယ်တွယ်လေးတွေဖြစ်ပေါ်တတ်တာကိုတွေ့ရှိရတယ်။တချို့သဲကန်နာရတွေမှာကြတော့ Oasis ဆိုတဲ့အိုင်ငယ်လေးတွေဖြစ်ပေါ်လာတယ်။ဒါဟာအလိုလျောက်မိုးရွာပြီးဖြစ်ပေါ်လာတာမဟုတ်ပဲသူ့ရဲ့မြေအောက်ရေပြင်ပေါ်ကနေပြီးတော့ပေါ်ထွက်လာခြင်းဖြစ်ပါတယ်။ဒါကြောင့်မြေအောက်ရေရရှိတဲ့အတွက်ရေရင်းတွေအဝီစီတွင်တွေကနေရေတွေထုတ်ယူသုံးဆွဲနိုင်ပါတယ်။တချို့တွေရေမရတဲ့နေရာတွေမှာအဝီစီတွင်တူတာတွေရှိပါတယ်ရန်ကုန်မြို့မှာလည်းတော်တော်များများရှိပါတယ်เนาะဒါမြေကြီးအောက်ကနေထွက်လာတဲ့မြေအောက်ကြီးဖြစ်ပါတယ်ဒီမှာမြေအောက်ကြီးပုံလေးကိုသူကပြထားတယ်เนาะသူကရေစိတ်ဝင်နိုင်တဲ့ကြောက်လွားနဲ့ရေစိတ်မဝင်နိုင်တဲ့ကြောက်လွားအဲ့မှာမှဒီမှာ Oasis ရေအိုင်လေးတွေကိုတွေ့ရမယ်သူကမိုးရွာပြီးတော့မြေကြီးတဲ့ကိုတဖြည်းဖြည်းစိတ်ဝင်သွားတာကိုတွေ့ရပါလိမ့်မယ်เนาะဒါကတော့အင်တာနက်ကနေပါတဲ့ပုံလေးပါလေ့လာကြည့်လို့ရပါတယ်အဲ့ဒါဆိုရင်အဲ့ရနေမြေချောင်းလေးတွေဖြစ်ပေါ်လာတယ်ဘလို့ဖြစ်ပေါ်လာလဲကြည့်မယ်နော်မြေအောက်ရေမှာလဲတိုက်စားတာတွေတည်ယူတာတွေပို့ချတာတွေလှုပ်ဆောင်တာကိုတွေးရှိရပါတယ်ဒါကြောင့်မြေအောက်ရေရဲ့လှုပ်ဆောင်ချက်ကြောင့်ဖြစ်ပေါ်လာတဲ့အသွင်သဏ္ဍာန်အမျိုးမျိုးကိုတခြားသူထုံးကြောက်ဒေသမှာထင်ထင်ရှားရှားနဲ့တွေးရှိရပါတယ်မိုးရေဟာထုံးကြောက်တွေကိုဘလို့နီးနဲ့တိုက်စားလဲအရေးပျော်ဝင်စေတဲ့နီးနဲ့တိုက်စားသွားပါတယ်အဲ့ဒီအရေးတွေဟာနောက်ထပ်ရောက်လာတဲ့ရေတွေကဒီအရေးတွေကိုဆက်ပြီးတော့ဒီအရေးတွေကနေနောက်ထပ်ရောက်လာတဲ့ရေများတိုက်ဆက်လက်ပြီးတိုက်စားသွားတဲ့အတွက်အဲကြောင်းနေတဖြည်းဖြည်းဖြစ်ပေါ်လာပြီးတော့မျိုးပေါက်လို့တွင်းပေါက်တွေလို့ပုံစံမျိုးနဲ့ဖြစ်ပေါ်လာတယ်ထုံးကြောက်ဒေသမှာရှိတဲ့ချောင်းချို့မှာကြတော့ဒီမျိုးပေါက်အတွင်းမှာပဲရေအားစီးဆင်းပြီးတော့ပျောက်ကွယ်သွားတတ်တယ်စီးဝင်တဲ့ရေတွေဟာရေမစိမ့်နိုင်တဲ့အောက်ခံကြောက်လွာအထိတို့သူတို့လုံးဝစီးဆင်းတာကိုတွေ့ရှိရတယ်တချို့ရေတွေကကြတော့ထုံးကြောက်တွေကိုအဆက်မပြတ်တိုက်စားရာကနေအချိန်ကြာလာတဲ့အခါမှာလှိုင်ကူတွေမြေအောက်ချောင်းတွေဖြစ်ပေါ်လာပါတယ်ဒီမှာတချို့တို့ဒါအင်တာနက်ကပုံလေးပါနော်တခြားလေးဖက်ကြည့်လို့ရပါတယ်เนาะပုံလေးကတော့နည်းနည်းလေးဝါနေပါတယ
ဟုတ်ပြီနောက်တစ်ခုကတော့ဒီချက်လိုထုံးကြောက်ကူတွေတွေ့ရှိရဒေသနဲ့ဖြစ်ပေါ်လာပုံပြောပြမယ်เนาะထုံးကြောက်ကူတွေကိုပင်တရားမြို့အနီးမှာရှိတယ်ပင်တရားကူဖြစ်တွေ့ရတယ်တောင်ကြီးမြို့အနီးမှာရှိတယ်မုံတဝကူဖအံ့မြို့အနီးမှာရှိတယ်စတန်ကူတထုံမြို့အနီးမှာရှိတယ်ဘရင်ညီကူမော်လမြိုင်မြို့အနီးမှာရှိတယ်ခယုံကူနဲ့ဓမတက်ကူတွေဟာထင်ရှားတယ်ထုံးကြောက်ကူတွေဖြစ်ပါတယ်ကူအမိုးတွေမှာရ
ဒါကြောင့်သူတို့တဖြည်းဖြည်းကြီးထွားလာရအချို့ဟာတစ်ခုနဲ့တစ်ခုဆက်သွားပြီးတော့ထုံးကြောက်တိုင်လေးတွေဖြစ်ပေါ်လာတာကိုတွေ့ရှိရတယ်။အဲ့ဒီဂူတွေကိုဝင်သွားလို့ရှိရင်အပေါ်မောကြီးလိုက်လို့ရှိရင်အပေါ်ကနေပြီးတော့ကြောက်ဆက်ပန်းဆွဲလေးတွေကြာတာကိုတွေ့ရပါတယ်။နော်ဒါကတဘာဝလျောက်ဖြစ်ပေါ်လာပါလူဖန်တီးတဲ့အရာတွေမဟုတ်ဘူးနော်။ဒါကြောင့်ဂူအောက်ကျမ်းမြင့်မှာကြံခဲ့တဲ
ကလေးတို့လေ့လာလို့ရအောင်ဖော်ပြထားခြင်းဖြစ်ပါတယ်เนาะကဲပင်လယ်ရေရဲ့လှုပ်ဆောင်ချက်ပင်လယ်ရေရဲ့လှုပ်ဆောင်ချက်အကြောင်းပြောပြမယ်เนาะပင်လယ်ရေလှုပ်ဆောင်ချက်ကဘာလဲပင်လယ်ကမ်းခြေဒေသမှာရှိတဲ့ပင်လယ်လှိုင်းဒီရေနဲ့ရေစီးကြောင်းတွေကတိုက်စားခြင်းကိုပဲသူတို့ကအဓိကလှုပ်ဆောင်တာကိုတွေ့ရှိရတယ်ပင်လယ်ကလာတဲ့လှိုင်းနဲ့ရေစီးကြောင်းတွေဟာတစ်ခုနဲ့တစ်ခုရိုက်ခတ်လာတဲ့အခါမှာကမ်းပါးမှာရှိတဲ့ကြောက်တွေဟာအကွဲသွားတာကိုတွေ့ရတယ်ရေလိုင်းမှာပါဝင်တဲ့ကြောက်တွေကတိုက်စားသွားသလိုပုံစံမျိုးအရေးပျော်ဝင်စေခြင်းနည်းဖြင့်လည်းတိုက်စားတာကိုတွေ့ရှိရတယ်အဲ့လိုမျိုးတစ်ဖြည်းဖြည်းတိုက်စားတဲ့ခေတ်မှာပြိုကျလာတဲ့အရာတွေကျောက်စရစ်တွေတဲတွေကျောက်ကမ်းမတွေဟုတ်လားအများကြီးရှိတယ်ဒီလိုပြိုကျလာတဲ့အရာတွေကိုလှိုင်းတွေဒီရေနဲ့ရေလှိုင်းအားတစ်ဖြည်းဖြည်းတည်ဆောင်သွားပြီးတော့လှိုင်းငိမ်သွားတဲ့နေရာမှာသူတို့အနေဖြင့်ပို့ချခဲ့တယ်အဲ့တော့ဒီပို့ချတဲ့အရာတွေဟာကန်းကျင်တဲ့နီးလေပို့ချတဲ့အရွယ်အစားကြီးလေလေဖြစ်ပြီးတော့ကန်းကျင်တဲ့ဝေးလေအရွယ်အစားသေးငယ်လေလေဖြစ်တာကိုတွေ့ရတယ်။အဲ့လိုမျိုးပင်လယ်ဘက်ကိုထိုးထွက်နေတဲ့အမောအငူတွေကိုကြတော့ရေစီးကြောင်းတွေကတဖြည်းဖြည်းတွိုင်းတွိုင်းတိုက်စားသွားတဲ့အတွက်ပင်လယ်ဂူတွေဖြစ်ပေါ်လာပါတယ်။အဲ့ဒီဖြစ်ပေါ်လာတဲ့ပင်လယ်ကူကတဖြည်းဖြည်းကြီးထွားလာပြီးတော့အမောအငူရဲ့ကမ်းမနှစ်ဖက်ကိုဒိုးယိုပေါက်သူကသွားပြီးတော့တိုက်စားတဲ့အတွက်ဒဓားတစင်းလို့တဘာဝပေါင်ကူလေးဖြစ်ပေါ်လာတာကိုတွေ့ရတယ်ဒီပေါင်ကူကတဖြည်းဖြည်းဆက်လက်တိုက်စားခံရပြီးတော့သူကပြုတ်ကျသွားတဲ့အခါမှာပင်လယ်ဘက်မှာရှိတဲ့ကမ်းပါထိတ်ကပင်လယ်ကြောက်တိုင်လိုမျိုးထိထိရီကြံရှိတာကိုတွေ့ရှိရပါတယ်မနောပင်လယ်ကမ်းခြေဒေသပုံဒီပုံလေးကလည်းဆွဲရတယ်เนาะဆောင်းပွဲမှာမေးပါတယ်ဒါကတော့ပင်လယ်ဩဒါကတော့သဲတောင်မှာဒါတဖြည်းဖြည်းတိုက်စားလာတဲ့ပင်လယ်ကူဒီဘက်ကနေလဲအမောငူတွေဘက်ကနေရောက်လာရင်းနဲ့သူကသဘာဝပေါင်ကူတရားလေးဖြစ်လာတယ်တချို့နေရာမှာကျတော့ပင်လယ်ကြောက်တိုင်လေးတွေဖြစ်ပေါ်လာပါတယ်ဒါကတော့နောက်ထပ်ပုံစံပုံပေါ့เนาะဒါသဘာဝပေါင်ကူလေးပင်လယ်ကူပုံစံပင်လယ်ကြောက်တိုင်ပုံစံသူကဖြတ်ပိုင်းပုံလေးကိုပြထားတာပါเนาะဒီပုံလေးတွေကလွယ်ပါတယ်ဆွဲရတာကလေးတို့စူးစမ်းကြည့်ပေါ့เนาะကဲအဲ့ဒါဆိုရင်ပင်လယ်ရေပြီးွားရင်လေချောင်းကိုဒီချက်ပြောမယ်နော်လေရဲ့လှုပ်ဆောင်ချက်တဲ့ကဲတိုက်လေတဲ့တိုက်လေဟာကမ္ဘာမြေမျက်နှာပြင်အတွင်းပြင်ကိုပြုပြင်ဖန်တီးတဲ့နေရာမှာအရေးပါတာကိုတွေ့ရှိရပါတယ်၆တွေ့တဲ့တချို့ဒေသတွေမှာတိုက်လေဟာအဓိကတိုက်စားတဲ့အရာဖြစ်တဲ့သဲတွေဖုံတွေကိုသူကတိုက်ရင်တိုက်ရင်လေနဲ့အတူသဲဆောင်သွားပြီးကြောက်တုံးတွေကြောက်ခဲတွေကိုကြတော့မြေမှာလှိမ့်ပြီးတော့သဲဆောင်သွားပါတယ်လေတအားတိုက်လာလို့ရှိရင်ကလေးတို့သတိထားပြီးကြည့်ကြည့်ပေါ့နော်လေထဲမှာအမှုံမွားတွေသဲတွေပါလာတာကိုတွေ့ရှိရတယ်တနေရာရောက်လို့အတားအဆီးနဲ့တွေ့တဲ့အခါမှာပဲဖြစ်ဖြစ်လေရှင်ရော့သွားတဲ့အခါမှာပဲဖြစ်ဖြစ်အခုနကပါလာတဲ့ပစ္စည်းတွေပစ္စည်းရဒီဘာပေါ့အမိုက်တရိုက်တွေကိုသူကပို့ချသွားတာကိုတဲဆောင်တော်များကိုပို့ချတာကိုတွေ့ရှိရတယ်ဒီလိုပို့ချခြင်းနဲ့မြေပြင်သဏ္ဍာန်အမျိုးမျိုးကိုသူကရုတ်တရက်ဖန်တီးသွားတယ်ကဲအဲ့ဒါဆိုရင်သူဖန်တီးသလိုလေတိုက်စားတဲဆောင်ခြင်းကြောင့်ဖြစ်ပေါ်လာတဲ့မြေပြင်သဏ္ဍာန်တွေကိုကြည့်မယ်နော်တချို့ပူပြင်း၆တွေ့တဲ့အညာဒေသတွေမှာနေ့နဲ့ညအပူချိန်ကွာခြားချက်တွေကများတဲ့အတွက်ကြောက်တွေဟာကြွေမွားလွယ်တယ်အဆိုဓာတ်ကလည်းမရှိပူပြင်းတဲ့ဆိုမှအဆိုဓာတ်မရှိဘူးလေအဲ့ဒီမှာမှအပင်တွေစိုက်တာလည်းနည်းတဲ့အတွက်လေဟာသူကသူ့မှာအတားအဆီးမရှိတဲ့အတွက်အချိန်အဟုန်နဲ့ကြောက်ခဲတဲ့နဲ့ဖုံမှုန့်တွေကိုသူတိုက်စားပြီးတော့တည်ဆောင်သွားတယ်။ဒါကြောင့်6တွေ့တဲ့ဒေတာတွေမှာကြီးမားကျယ်ပြန့်တဲ့ဘ
blow out လို့ခေါ်တယ်လေဖောက်ကြိုက်နေဖြစ်ပေါ်လာတာကိုတွေ့ရှိရတယ်။လေအားသူတိုက်ခတ်နေတဲ့လမ်းကြောင်းမှာရှိတဲ့အရာဝတ္ထုတွေကိုတစ်ဖြည်းဖြည်းပုတ်တိုက်စားပြီးတည်ဆောင်သွားတယ်။အထူးသဖြင့်ကြောက်တုံးကြီးတွေရဲ့အောက်ခြေကိုတိုက်စားသွားတဲ့အတွက်ကြောက်တုံးရဲ့ပုံသဏ္ဍာန်ဟာမှုပွင့်မှုပွင့်ပုံသဏ္ဍာန်ကြောက်တုံးနဲ့ mushroom rock တွေဖြစ်ပေါ်လာတာကိုတွေ့ရှိရတယ်။ကနရအစုံချားဒေတာမှာရှိတဲ့အိမ်ဒီမှာကြတော့မှန်တကားနဲ့ဓာတ်တိုက်နေမှာလေနဲ့ပါလာတဲ့တဲတွေရဲ့ပုတ်တိုက်စားမှုကြောင့်အစင်းချောင်းတွေဖြစ်ပေါ်တာကိုတွေ့ရှိရတယ်။ဒီမှာလေးလေရတိုက်စားရင်တိုက်စားရင်းနဲ့ဒီလိုပုံတံလေးဖြစ်ပေါ်လာတာနော်။ဖြစ်ပေါ်လာတော့သူမှုပွင့်တံကြောက်တုံးလေးပေါ့နော်။ကဲအဲ့ဆိုသူတိုက်စားပြီးရင်ပို့ချမယ်လေပို့ချခြင်းကြောင့်ဖြစ်ပေါ်လာတဲ့မြေပြင်သဏ္ဍာန်ကိုကြည့်မယ်လေဟာအလင်းရော့သွားတဲ့အခါမှာပဲဖြစ်ဖြစ်အတားအဆီးနဲ့တွေ့တဲ့အခါမှာပဲဖြစ်ဖြစ်လေနဲ့အတူပါလာတဲ့အရာတွေကိုပို့ချတာကိုတွေ့ရှိရတယ်ကန္နာယဒေတာတွေမှာတဲဆောင်လာတဲ့ဖုံမှုန်နေသဲမှုန်ငယ်လေးတွေအမိုက်တရိုက်တွေကိုပို့ချထားတဲ့မြေဟာမြေဩဇာကောင်းတဲ့လိုအပ်မြေကိုဖြစ်ပေါ်စေတယ်သူကအမိုက်ကနေပြီးတော့မြေစီမြေဩဇာကိုပြန်ပြီးတော့ဖြစ်ပေါ်စေတာကိုတွေ့ရှိရတယ်ဘလို့မြေမျိုးလဲဆိုတော့တရုတ်ပြည်သမရနိုင်ငံမှာရှိတဲ့လိုအပ်မြေဒေတာပေါ့နော်ဥပမာအဲ့တော့လေယာသူကတဖြည်းဖြည်းအတားအဆီးတွေနဲ့တွေ့တဲ့အခါမှာပဲဖြစ်ဖြစ်အလျင်ယော့သွားတဲ့အခါမှာပဲဖြစ်ဖြစ်လေကွယ်ဘက်ရောက်တဲ့အချိန်မှာသဲတွေကိုစုပုံတဲ့အတွက်အဲ့ဒီသဲနေရာမှာသဲတွေအများကြီးတောင်ပို့လိုမျိုးသဲခုံတော်တွေဖြစ်ပေါ်လာတယ်သဲခုံတွေကပုံတရံအတီတကြမရှိတဲ့အတွက်လေချောင်းအရာရွှေ့လျားနေတယ်တဲ့ဟုတ်တယ်လေသူကငိန်နေတဲ့အချိန်မှာပို့ချပြီးတော့လေပြန်တိုက်ရင်သူကသဲကပြန်ပါသွားမယ်လေသဲကပေါ့တဲ့အရာကိုဥပမာတဲ့လာချမ်းပုံတရံသဲခုံရှိတာကိုလည်းတွေ့ရှိရတယ်မှာလာချမ်းပုံတံတဲခုံလေးတွေဒါကလေလန်းကြောင်ပေါ့နော်ဒါကတော့တက်ကန်နာရဲမှာဖြစ်ပျက်တဲ့ပုံတံကိုအင်တာနက်ကနေရှာပြီးတော့ဒီချက်ပို့ထားတာပါနော်ကဲကျေးဇူးအများကြီးတင်ပါတယ်เนาะအခုလိုမျိုးဒီသင်ကန်းစာမှာအသုံးပြုထားတဲ့ပုံတွေရဲ့မူရင်းပိုင်ရှင်တွေကိုလည်းတီချယ်တို့သားတို့သမီးတို့ကလေးလေးစားစားနဲ့အတိအမှတ်ပြုပေးရပါမယ်ကျေးဇူးအများကြီးတင်ပါတယ်ရှင်